မင်္ဂလာပါဒီနေ့မှာတော့ကျွန်တော်က LCCI Level 2ရဲ့မှာ2020 December series ရဲ့နံပါတ်3 question လေးကိုတက်ပြပြမယ်သူပြောတာကလား Y နဲ့ Z က partnership လုပ်ငန်းလုပ်တယ်သူတို့ရဲ့ရှော့မြတ်ချိုးက 4:3 ဆိုပြီးတော့သူတို့ရဲ့ agreement တွေပေးထားတယ်ဒီမဲ့နေရာ insurance တော်ရဲ့ 7% insurance capital က 8% partner salary က1500ဆိုပြီးတော့ပြောထားပြီးတော့သူတို့ရဲ့ open need ပေးထားတယ် capital နဲ့ current ကောက်လက်ကျန်တယ်ဒီနေ့မှာရှိတဲ့ drawing ပေးထားတယ် profit ပေးထားတယ် information ကဒါအကုန်ပဲပေါ့ဒါတို့ရဲ့ question ဘက်ကတော့ကြည့်အောင်ဗာရေးမိထားလဲ Identify indicated with the taking အမှန်ကြီးလေးပြပါ what is partner တယောက်ချင်းစီက with resi ရမယ် in the absence of partnership agreement partnership agreement မရှိခဲ့ဘူးဆို partner တယောက်ချင်းစီကဘယ်လိုရကြမလဲတဲ့ The first one has been complete as an example ပထမတစ်ခု example နဲ့ပေးထားတယ်တဲ့အဲ့ဒါ partner ဒီမှာ2ယောက်ရှိတယ်အခု agreement ရှိတယ်ဒါကြောင့် agreement မရှိဘူးဆိုရင်ဘယ်လောက်တွေရကြမလဲဆိုတော့သူကပြောထားတာအဲ့ဒါက insurance capital ကတဲ့ 0% မှာတဲ့သူက example လေးပြပြထားတာဟုတ်ပြီနော် insurance capital ဘယ်လောက်လဲဆိုရင် 0% လို့ပြောထားတယ်အဲ့ဒါလို့ကျွန်တော်တို့က insurance drawing ဆိုလဲကျွန်တော် absent agreement တွေမရှိခဲ့ဘူးဆိုရင်ပါ insurance drawing ရလဲမရဘူးလေ no insurance drawing အားကြောင့်မလို့သူကလည်း 0% insurance partner လုံး partner ချင်းငွေကကြတော့ဘယ်လောက်ရမှာဆိုရင် 5% ရမယ်ဒါ 5% မှာ ticket ပေးမယ် partner salary မရဘူးအားကြောင့်မလို့ 0% share of profit တို့ share of loss ဆိုတာဘယ်လိုခန့်မလဲဆိုတော့ equally ခွဲရမှာဒီမှာ2ယောက်ဆို equally ဆိုတော့တယောက်တစ်ဝက်ဆို50% စီတော့ share of profit ကလည်း50% share of loss ကလည်း50% ပေါ့ဟုတ်ပြီနော်တယောက်တစ်ဝက်စီပြောထား2ယောက်တည်းရှိရမလို့50% ဖြစ်တာပေါ့အဲ့တော့ appropriation ကိုဆွဲခိုင်းနေအဲ့တော့အရင်ဆုံးစထည့်မှာက profit for the year စထည့်မယ်သူရဲ့ profit for the year ပြထားက133 390 ထည့်မယ်အဲ့ဒီ agreement တွေထည့်မယ် agreement က insurance drawing 10% 3500နဲ့2900ကို 10% နဲ့ညှောက်ထည့်မယ် insurance drawing ဆိုကျွန်တော်ပေါင်းမယ် W နဲ့ Z နဲ့ Y နဲ့ Z နဲ့ပေါ့ Y က3500ကို 10% ဆိုတော့2190 Z က2900ကို 10% ဆိုတော့140ဟုတ်ပြီနော်အဲ့ဆိုအဲ့နှစ်ခုပေါင်းလိုက်မယ်3390 insurance capital ကတော့ 8% 9000ခွဲနဲ့3000ခွဲပုံမှာတွက်မယ်။ဒါ insurance capital ဆိုတော့နှုတ်မယ် Y နဲ့ W Y နဲ့ Z နဲ့9000ခွဲ 8% နဲ့3000ခွဲရဲ့ 8% နှစ်ခုပေါင်းလိုက်တော့8800နှုတ်ဆိုတော့ green cut ထားလိုက်မယ်။ partner salary က Z ရမယ်တစ်လကို1500လို့ပြောတာ။ဒါတစ်နှစ်ဆိုတော့1500နဲ့စနစ်နဲ့မြောက်ပေါ့။ဒါ1500ကိုစနစ်နဲ့မြောက်တော့1000နဲ့မှ8000အလုံးစင်းရှင်းလိုက်မယ် residual ရဲ့ profit ရမယ် residual profit ကိုကျွန်တော် share profit ခွဲလိုက်မယ် y ရဲ့ z ရဲ့ share profit ကိုသူက 4:3 လို့ပြောထားတာအဲဆို 4/3 4/7 3/7 နဲ့ခွဲလို့ရပြီအဲဆိုစင်းရှင်းလိုက်ရနော်ဘာမှမချက်တော့ဒါမှမနော် okay ဒါဆိုတော့ကျွန်တော်တို့ appropriation ပြီးသွားပြီအဲ့ပြီးတော့သူကဘာဆက်ခိုင်းတာဆိုကျွန်တော်တို့က appropriation ကောက်ပြီးတော့ current ကောက်ဆွဲခိုင်းတယ် y အတွက် y နဲ့ current ကောက်လေးကျွန်တော်ဆွဲကြည့်အောင် current ကောက်ဆိုရင်ဆိုသူ့ရဲ့မှာ BD စထည့်အောင် BD က current BD ဘယ်လောက်ရှိလဲဆိုရင် y က2150 current ကောက်လက်ကျန်ဆို credit မှာရှိမယ်ဘာမှမပြောထားဖြစ်တဲ့အတွက်1ရက်6လ2019အဲ့တော့ BD ထည့်လိုက်မယ်1ရက်6လ2019မှာ balance BD 2150နောက်ကျရင် drawing debit ထည့်မယ်3500 drawing closing date နဲ့ထည့်လိုက်မယ် debit ဘက်မှာ3500အဲ့ပြင်ကျွန်တော် agreement တွေထည့်မယ် agreement နေရာပါရှိရဆိုရင် insurance drawing 2190insurance drawing debit မှာထည့်လိုက်မယ်2190နောက်ကျ insurance capital Y ရတာက6000 insurance capital ဆို credit မှာထည့်လိုက်မယ် insurance capital 6000 partner salary က Y မရဘူးအကြောင်းမထည့်လို့မရဘူး share profit Y ရတယ်4000နဲ့မှ6000ဒါ share profit 4000နဲ့မှ6000 share profit ဆို credit မှာထည့်လိုက်မယ်4600ကုန်သွားပြီဆိုဆင်းပေးလိုက်မယ်ညာတာယူညာတဲ့ဘက်မှာဖြစ်ပြန်ဆွဲချလိုက်မယ်ဖြစ်လိုက်တာက balance CD ပြန်ဆွဲချတာက balance BD ဖြစ်လိုက်တဲ့ date က closing date ပြန်ဆွဲချတာက opening date okay ဒါဆိုရမယ်နော်ဟောပြတော့နောက်ထပ်ပါမီတာဆက်ကြည့်အောင်အဲဆိုတော့ဒါဆိုကုန်သွားပြီနံပါတ်3ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်